ဖရာသခင်ကျမတို့ရဲ့စာရှောင်ခြင်းအရာကိုလည်းပဲနှစ်သက်တယ်ဖရာသခင်ကျမတို့ရဲ့အစာရှောင်ခြင်းအရာကိုလည်းသဘောကျတယ်ဖရာဘာသဘောကျလဲကျတို့ရဲ့နှလုံးသားအစာရှောင်ခြင်းဆိုတဲ့အရာကကိုကိုကိုချိုးနှိမ်ခြင်းဖြစ်တယ်နှိတ်ချခြင်းဖြစ်တယ်ကျမတို့ရဲ့မာနတွေအားလုံးကိုဖယားရှိမှချထားခြင်းဖြစ်တယ်။ကျမတို့ရဲ့လုံနိုင်ခြင်းတန်နိုင်ခြင်းကျမတို့ရဲ့အရာအားလုံးကိုဖယားရှိမှကျမတို့က surrender လုပ်ခြင်းဖြစ်တယ်။အစားရှောင်ခြင်းဆိုတဲ့အရာ။အာမင်။ဖယားခင်ရှိမှကျတို့ nature ဆိုတဲ့ကျမတို့ဖယားခင်ရှိမှဒီနေ့အစားရှောင်ဆုတောင်းဖို့ရန်အတွက်ဖယားကကျမတို့ကိုပြင်ဆင်ခိုင်းတာဖြစ်တယ်။ငါအစားရှောင်နေနော်။ငါအစားရှောင်နေတယ်နော်။ဟုတ်လား။ငါစိတ်တော်အမလုံးနဲ့ငါအစားရှောင်နေတယ်နော်။ဆိုပြီးတော့မှကျမတို့ကလေလှုပ်တက်လာလူမျိုးတွေငါအစာရှောင်နေတာလူတွေမသိလေဖခင်သိတယ်အဲ့ဒီလုံသားနဲ့ဖခင်ကဆုတောင်းခိုင်းကြဖြစ်တယ်လူတွေမသိပေမဲ့လည်းငါကျမ်းစာဖတ်နေတယ်အာမင်လူတွေမသိပေမဲ့လည်းငါ Bible study တွေလုပ်နေတယ်လူတွေမသိပေမဲ့လည်းငါပေးကမ်းနေတယ်လူတွေမချီးမွမ်းနေလည်းငါပေးကမ်းနေတယ် hallelujah ဒါမဲ့ဖခင်သခင်ကအရာအားလုံးကိုသိတယ်ဖခင်သခင်ကဘာပြောလဲထင်ရှားမထင်ရှားတဲ့အရာเนาะမထင်ရှားသောအရာကိုမြင်တဲ့မြင်တော်မူသောတင်တို့အဘဒီတင်တို့ကိုဘာလုပ်လဲထင်ရှားစွာအကျိုးပေးမယ်အာမင်လူတွေမမြင်ကြွယ်ရမှာတင်ဘလို့အသက်ရှင်တယ်လေဖခင်เจ้าကနေထွက်ပြီးတော့ရင်တင်ဘလို့မျိုးအသက်ရှင်တယ်လေကိုယ့်ရဲ့ခေါင်းဆောင်တွေရဲ့မမြင်ကြွယ်ရမှာတင်ဘလို့အသက်ရှင်တယ်လေအဲ့ဒီအရာကိုဖခင်ကစိတ်ဝင်စားတာဖြစ်တယ်Hallelujah လူတွေအရှိမစိတ်လူတွေအရှိမတင်အသက်ရှင်ပြတဲ့အရာကိုလူတွေကတော့တင့်ကိုချီးမွမ်းချီးမွမ်းသွားလိမ့်မယ်ဒါပေမဲ့ဖယားခင်ရှိမဘာမှအရာမရဘူးဖြစ်တယ်အာမင်ဖယားခင်ရှိမဒီနေ့ကျမတို့ရဲ့ပေးကမ်းခြင်းကျမတို့ရဲ့ဆုတောင်းခြင်းအစာရှောင်ခြင်းအရာအားလုံးရောက်ဖို့ရန်အတွက်ရှိဖို့ရန်အတွက်ဒီနေ့ကျမတို့အသက်ရှင်ရမှာဖြစ်တယ်အဲ့တော့တမန်တော်ဝတ္ထုထဲမှာနော်အဲ့ဒီအချက်၃ချက်လုံးနဲ့ကိုက်ညီတဲ့လူတယောက်ရဲ့အကြောင်းကိုတွေ့ရတယ်ဘာလို့လဲဆိုတော့ကောနေလီဖြစ်တယ်ဒီကောနေလီကလည်းဘာလို့လဲဆိုရှင်လူတယောက်ကိုအုပ်ချုပ်နေရတဲ့တပ်မူတယောက်ဖြစ်တယ်ဒါပေမဲ့သူ့ရဲ့အတ္တတာမှာလေသူပေးကမ်းနေတယ်သူစုတောင်းနေတယ်သူအစာရှောင်နေတယ်ဆိုတဲ့အရာကိုလူတွေကသိချင်မှသိလိမ့်မယ်ဒါပေမဲ့သူအဲ့ဒီအရာကိုအမြဲတမ်းလုပ်တယ်အဲ့ဒါကိုသူလုပ်တယ်တဲ့လုပ်တဲ့အတွက်ကြောင့်မလို့တဲ့သူရဲ့ဒီဆူတောင်းခြင်းအစာရှောင်ခြင်းပေးလူခြင်းလုပ်တဲ့အရာကလူတွေအရှိမပဲမဟုတ်ပဲနဲ့တဲ့ကျမ်းစာကပြောတယ်နော်ဖယားသခင်ရှေ့ရောက်တယ်တဲ့ဖယားကမြင်တယ်ဖယားကရှေ့ကိုရောက်ပြီးတော့မှဘာလို့လဲဆိုဖယားသခင်ကသူဆူတောင်းနေတဲ့အရာတွေသူပေးကမ်းနေတဲ့အရာတွေအစာရှောင်နေတဲ့အရာတွေကိုသိပြီးတော့မှဘာလို့ပြီးလဲဆိုကောင်းကင်တမန်တွေတပါးကိုသူစီကိုစေလို့ပေးတယ်အဲ့ဒီကမှာပေတရုကိုတွားပြီးတော့မှသူ့ရဲ့လူတွေတွားခေါ်လာခိုင်းတယ်အဲကောနီလီအိမ်ကိုလာခိုင်းပြီးတော့မှအဲ့ဒီနေရာမှာပေတရုကအေဗံဂေလိဟောတယ်နှုတ်ကပတ်တော်ကိုဟောတယ်ဟောနေရင်းနဲ့ဘာဖြစ်လဲဆိုလို့ရှင်အဲ့ဒီမှာရှိတဲ့လူတွေအပေါ်မှာတန်ရှင်တော်ဝိညာဉ်တော်စဉ်တက်ပြီးတော့မှအဲ့ဒီလူတွေကအခြားသောဘာသာစကားတွေပြောလာတယ်ဝိညာဉ်တော်သူတို့ပေါ်စဉ်တက်ပြီးအလုံးလုံးလာတယ်အဲ့ဒါအရေကိုလေပေတရုကအော်အော်ပြီးတော့ကြည်နေရတယ်တကယ်တော့ပေတရုကအဲ့လိုအံ့ဩပြီးကြည်စရာလားမဟုတ်ဘူးနော်သူကိုယ်တိုင်လည်းပဲတန်ရှင်တော်ဝိညာဉ်တော်ခံပြီးတော့မှဝိညာဉ်တော်သူ့အပေါ်မှာအလုံးလုံးခဲ့တာဒါအတူတည်းအထူးဆန်အံ့ဩစရာမဟုတ်ဘူးဖြစ်တယ်ဒါပေမဲ့သူထူးဆန်အံ့ဩတဲ့အရာကဘာလဲဆိုရင်တပါးမျိုးသားတွေပေါ်မှာလည်းဝိညာဉ်တော်စဉ်သက်ပြီးတော့မှဝိညာဉ်တော်အလုံးလုံးနိုင်တယ်လားဆိုတဲ့အရာကို तू ကအံ့ဩရတာဖြစ်တယ်ပြောချင်တဲ့အရာကဘာလဲဆိုညီကိုမမတို့ကျမတို့ရဲ့ဖယားနော်ကိုးနေလိရဲ့ဖယားရှိမှဆူတောင်းခြင်းအစာရှောင်ခြင်းပေးခန်းစွန့်ကြဲခြင်းအရာကဖယားလူဖြစ်တဲ့ပေတရုကိုပင်လင်ဖယားကဒီနေ့ယူပါယုံနေပေးပြီးတော့မှသူ့ရဲ့ကြီးမားတဲ့အမှုပြုဖို့ရန်အတွက်ပေတရုကိုဖယားကအတုံးပြုတာဖြစ်တယ်ဖယားပေတရုကိုတပါးမျိုးသားတွေအတွက်အတုံးပြုတဲ့အခါမှာရိုးရိုးပဲမဟုတ်ဘူးဖြစ်တယ်ဟုတ်တယ်နော်ဂျိုယိုပဲလုံးရင်လည်းပဲပေတရုကလုံးဝမသွားဘူးဖြစ်တယ်။သူ့ရဲ့လူမျိုးအတွက်ပဲသူကစိတ်အားကြီးတယ်။ဒါပေမဲ့ဖယားသခင်ကဘာလုပ်လဲ။ဖယားအတွက်စိတ်အားကြီးနေတဲ့ပေတရုကိုတော့မှဖယားသခင်ကဘသူအားဖြင့်ပြောင်းလဲစေလဲဆိုရင်ကောနီလိ။သူ့ရဲ့အဆုတောင်းခြင်းအစာရှောင်ခြင်းပေးကမ်းခြင်းအဲ့ဒီအရာကဖယားသခင်ကောနီလိအိမ်ပေါ်မှာထင်ရှားစွာအကျိုးပေးလာဖို့ရန်အတွက်ပေတရုကိုဖယားသခင်က
အသုံးပြုတယ်ဆိုအရာကိုမြင်တွေ့ရတာဖြစ်တယ်။အာမင်။